ထိုင်းနိုင်ငံမှာပိုမိုပြင်းထန်တဲ့ Ebola virus မျိုးကွဲတဲ့ကိုဆက်ခံရတယ်လို့ယူဆရတဲ့ပထမဆုံးဖြစ်စဉ်ကိုတွေးရှိခဲ့တယ်လို့အာနာဝိုင်တွေကဩဂုတ်22ရက်ကကြေညာခဲ့ပါတယ်။အသေးတွေ့ရှိခဲ့တဲ့ Ebola virus မျိုးကွဲ clade 1B ဟာပိုမိုပြင်းထန်ပြီးပိုမိုကူးစက်လွှဲကြောင်းကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကပြောကြားခဲ့ပြီးဩဂုတ်14ရက်မှာကမ္ဘာလုံးဆိုင်ရာကျန်းမာရေးအရေးပေါ်အခြေအနေအဖြစ်ကြေညာခဲ့ပါတယ်။ထိုင်းမှာတွေ့ရတဲ့လူနာဟာဩဂုတ်14ရက်ကဘန်ကောက်မြို့တော်ကိုရောက်ရှိခဲ့ပြီးတရက်အကြာမှာ Ebola ရောဂါလက္ခဏာတွေနဲ့အတူဆေးရုံကိုရောက်ရှိလာခဲ့တာဖြစ်ပါတယ်။ဒီလူနာကိုကူးစက်တဲ့ virus ကိုတက်ခွဲဆန်းသက်မှုတွေပြုလုပ်နေပြီးတာဝန်ရှိသူတွေကတော့ဒီ virus ဟာ clade 1မျိုးကွဲဖြစ်နိုင်တယ်လို့ယူဆထားကြပါတယ်။ရောဂါကူးစက်ခံရသူဟာအသက်66နှစ်အရွယ်ဥရောပနိုင်ငံသားတဦးဖြစ်ပြီးအာဖရိကကနေထိုင်းနိုင်ငံကိုရောက်ရှိလာခဲ့ပြီးလက်ရှိမှာ quarantine ဝင်နေပါတယ်။ကျွန်တော်တို့တက်ခွဲဆန်းသက်မှုတွေလုပ်နေပါတယ်။ဒါဟာ Ebola virus ဖြစ်ပြီး clade 2မျိုးကွဲမဟုတ်ပါဘူး။ clade 1မျိုးကွဲဖြစ်လိမ့်မယ်လို့ထင်ရပါတယ်။ဒါပေမဲ့တက်ခွဲခန့်ရဲ့နောက်ဆုံးရလဒ်ကိုနောက်ထပ်2ရက်လောက်အထိစောင့်ကြည့်ရမှာပါလို့သွန်ချိုင်ကပြောကြားခဲ့ပါတယ်။ကျမ်းမာရေးအရာရှိတွေဟာဒီလူနာနဲ့အနီးကပ်ထိတွေ့ခဲ့တဲ့လူပေါင်း42ဦးကိုလည်းအနီးကပ်စောင့်ကြည့်နေကြောင်းသွန်ချိုင်ကပြောကြားခဲ့ပါတယ်။ Ebola ရောဂါကူးစက်မှုတွေနဲ့သေဆုံးမှုတွေဟာအာဖရိကမှာမြင့်တက်နေပြီးဇိုလန်လာကလေးကဒီယာကွန်ဂို၊ဘူရန်ဒီ၊ကင်ညာ၊ရဝန္ဒါနဲ့ယူဂန်ဒါနိုင်ငံတွေမှာကူးစက်ပြန့်နှံ့လျက်ရှိပါတယ်။ဖိလစ်ပိုင်နိုင်ငံမှာအခုနှစ်အတွင်းပထမဆုံးအကြိမ်အဖြစ် Ebola ရောဂါကူးစက်ခံရသူကိုတွေ့ရှိခဲ့ကြောင်းဩဂုတ်19ရက်ကကြေညာခဲ့ပေမဲ့ဒီရောဂါဟာကမ္ဘာတဝန်းစိုးရိမ်မှုတွေမြင့်တက်စေခဲ့တဲ့ပြင်းထန်တဲ့ clade 1မျိုးကွဲသစ်မဟုတ်ကြောင်းဖိလစ်ပိုင်ကျန်းမာရေးဝန်ကြီးတီအိုဒိုရိုဟာဘိုဆာကဩဂုတ်22ရက်ကပြောကြားခဲ့ပါတယ်။လူနာကိုကူးစက်တဲ့ virus ကအရင်မျိုးကွဲအဟောင်းမှလို့ဟာဘိုဆာကရောဂါပြင်းထန်ခြင်းမရှိတဲ့ clade 2မျိုးကွဲကိုရည်ညွှန်းပြောကြားခဲ့ပါတယ်။